ตัวเราเนี่ยเป็นคนที่ไม่ค่อยชอบเรื่องเงินเท่าไหร่เพราะว่าเราเป็นคนที่ไม่ค่อยชอบเรื่องเงินเท่าไหร่เพราะว่าเราเป็นคนที่ไม่ค่อยชอบเรื่องเงินเท่าไหร่เพราะว่าเราเป็นคนที่ไม่ค่อยชอบเรื่องเงินเท่าไหร่เพราะว่าเราเป็นคนที่ไม่ค่อยชอบเรื่องเงินเท่าไหร่เพราะว่าเราเป็นคนที่ไม่ค่อยชอบเรื่องเงินเท่าไหร่เพราะว่าเราเป็นคนที่ไม่ค่อยชอบเรื่องเงินเท่าไหร่เพราะว่าเราเป็นคนที่ไม่ค่อยชอบเรื่องเงินเท่าไหร่เพราะว่าเราเป็นคน
ကျွန်တော်အနေနဲ့ဟာဗမာပြည်မှာတင့်တယ်မဲ့ကာမျိုးပဲကြိုက်တာပေါ့နော်ဗမာပြည်မှာအစမဲ့ကာမျိုးအခုဆိုရင်စုစုကြီးဆွဲပြီးဟာမျိုးကျွန်တော်ကြိုက်တယ်ပေါ့နော်အကြောင်းနေတိုင်းကတော့ကျွန်တော်ကြိုက်ဆုံးကတော့နက်ပြပဲဒါပေမဲ့အခုချိန်မှာကြိုက်ဆုံးလို့ပြောမယ်ဆိုတော့ဖြူနဲ့ခဲအောင်ပို့ကြိုက်တယ်ဒီဇိုင်းကတော့ဆွဲဖို့အကြိုက်ဆုံးပဲဒီဇိုင်းကြိုက်လို့ဖန်ရှင်ဆိုတော့
ဟိုကစသရင်တော့တော့ဆွစ်ကိုရုပ်ကိုကြိုက်လို့စီးခဲ့တာဗောနော်နောက်ပိုင်းကျတော့စီးလို့ကောင်းလာတာဗောနော်စီးလို့ကောင်းလာတယ်ဟိုကိုတုံးပြရတာလည်းကောင်းတဲ့အတွက်ဆွစ်ကိုရွေးချယ်ခဲ့တာဗောနော်တော်တော်များများတုံးကြည့်တယ်ဆွစ်ကိုဟိုဆိုမလဲဆိုဒီတော်တော်များများချင်းအောင်လို့ဆိုလည်းသွားတယ်ရင်းကြိုက်တောင်ပေါ်ထိတောင်ကအဲ့ဆွစ်နဲ့သွားခဲ့တယ်ဗောနော်အရန်အဆင်ပြေတဲ့အတွက်ဆွစ်ကိုနောက်ပိုင်းဆွစ်ပဲရွေးချယ်ခဲ့တာဗောနော်ဆွေဆိုရင်တောင်စံအိတ်ကနေစပြီးတော့တောင်စံတွဲလဲစီးဘူးပဲဟိုတောင်စံ11ပေါ့နော်ဟိုပက်ဒက်ရှင်းနဲ့အစနောက်ဆုံးကတော့ဒီကားလေးပဲဝယ်ပြစ်တာပေါ့နော်ဟုတ်ကျွန်တော်ကတော့ကားကိုမကြိုက်တာလေးကိုလှုပ်လိုက်တာပေါ့နော်အော်ဒါလေးကလှမလားလို့ဆက်အကြည့်ရဲအကြည့်လို့အစဉ်ပြင်လှုပ်လိုက်တာပေါ့နော်မကြိုက်ရင်ဆွဖောက်ပလိုက်အားလုံးထဲမှာမကြိုက်တာကြီးဆိုနီကယ်ရောင်အရန်တောက်ရင်ဟိုအသိမ့်မကြိုက်ဘူးအခုဒီကားဆိုရင်အကိုကဘာလှုပ်ထားလဲဟေးဆိုတော့မီးတီးဆိုရင်ဒီနေရာလေးကဒီလိုလေးလှမဲဟေးဆိုတော့ဒီလိုမျိုးလေးဒီ line လေးလဲပေါ်ကျင်တာတကြောင်ပေါ့နော်အဲဒါကြောင့်အခုကဒီတန်းလေးမှာဟိုကာဗွန်လေးကတ်ထားလိုက်တယ်ပေါ့နော်အဲဒီလှုပ်ထားတယ်ပြီးလို့ရှိရင်ဒီမီးတွေကကျတော့သူအစတည်းက original က HID လာပြီးသားဆိုတော့ဒီမီးတွေကဖွေးနေတဲ့ခါကျတော့ဒီအောက်က fog light ဆိုရင် original ကမီးဒီအဝါနဲ့လာတာအဲ့တော့မီးဒီအဝါကဖြုတ်လိုက်တယ် HID မီးဒီထည့်ထားတယ်အဲ့တော့ဟို one set ဆိုရင်တော့အပြင်ကကြည့်လို့ရှိရင်ညပိုင်းဆိုလာတာပေါ့နော်ဒီ design ပေါ့ဒီက original မှာဒါအနီရောင်ပေါ့နော်အနီရောင်ဖြစ်တဲ့အတွက်အခုကကျတော့ဒီညာကြီးကိုမကြိုက်ဘူးမကြိုက်တဲ့အခါကျတော့ဒီနေရာကိုအကြောင်ခဏခဏပြောင်းတယ်အဲ့တော့နောက်ဆုံးဒီကလာလေးထဲတာပေါ့နော်ဒီနေရာလွတ်တယ်ပေါ့နော်ဒီနေရာလွတ်တဲ့အခါကျတော့ဒီ share နဲ့ဒီဟာလေးနဲ့ညီအောင်ဆိုပြီးတော့ဒါလေးထဲတာအမှန်တကယ်တော့ဒူတက်အောင်ဆွဲကျင်တာမဆွဲနိုင်တော့ဒါလေးကိုကတ်ထားလိုက်တာပေါ့နော်အဲ့ဒါလေးလှုပ်ထားတယ်အဲ့တော့ညီကဲမကြိုက်တဲ့အတွက်ဒါလေးဆိုရင်မဲထားပေါ့နော်အဲ့ဒါမျိုးလေးရှိတယ်ဗကြီးမှန်ဆိုရင်ဒါဆိုရင်တကားပွင့်နေတယ်တကားပိတ်ရင်အကူကမှန်ခောက်မှာဒီဟာဆိုရင်လော့ကျနေပြီတေချာသွားပြီအလေးလေးကြတော့ဒီညာကြီးတကွက်လုံးမဲနေတဲ့ခါကြတော့လေသူကမလိုချင်တာနဲ့ဒီလိုလေးလှုပ်ထားတာပေါ့နော်အဲ့ဒါလေးဒီဇိုင်းလေးလှုပ်ထားတယ်အလွိုင်းသူ original GLA က Wi-Fi 16နဲ့လာဟိုအလွိုင်းရဲ့ပုံစံအနေထားရသည်အလွိုင်းလေးကြိုက်တယ်ဟေးဆိုပြီးတော့ဒီအလွိုင်းလေးကိုလဲလိုက်တယ်ဒီအလွိုင်းကတော့16အလွိုင်းပေါ့နော်ဒီ original tire 16ဖြစ်တဲ့အတွက်ကိုကဘာလုပ်လိုက်လဲဆိုတော့နည်းနည်းလေး stock ကိုပူပလိုက်တယ်အော်ပူပလိုက်တော့နည်းနည်းလေးကြည့်ကောင်းသွားတာပေါ့နော်နောက်မိကွက်ကိုကြည့်လို့ရှိရင်ညီရဲနေရာကြီးလည်းမလိုချင်ဘူးအဖြူလေးဖြစ်တဲ့အတွက်လေအဲ့တော့နည်းနည်းလေးsmoke color လေးဖြစ်အောင်သူအမဲအုပ်လာတယ်။တဲ့မှာရေးဆိုရင်ကျွန်တော်ကကြတော့လေဟိုအဓိကတော့ daylight ပေါ့ daylight လေးကို on off လေးတက်ထားတယ်။နောက်တစ်ခုကကြတော့ too too ဆန်းဆန်းဆိုရင်တော့ boost speed ပေါ့နော်ကျွန်တော်အဓိကပြောချင်တာ boost speed ကျွန်တော်တို့ကားတွေက0.3 ဟိုဒီကောင်ဆို0.2 ပဲရှိတဲ့အတွက်နင်းရတဲ့အချိန်ကိုတိတ်မကြိုက်ဘူး။အော်တိတ်မကြိုက်တဲ့ခါကျတော့ new switch အတွက်ဆိုပြီးလာတဲ့ boost speed sensor ကိုကျွန်တော်တက်ထားတယ်။အဲ့ဒီ boost speed sensor ကဒီ lever ကို control သွားပြေးတာပေါ့နော်အဲ့ဒါလေးကိုကျွန်တော်ဝယ်တက်ထားတယ်နောက်ပြီးတော့ဟိုကျွန်တော်က decoration sign လေးရှိတယ်ဆိုတော့ကိုယ်လက်ဖြစ်လို့လည်းဖြစ်နေတဲ့အတွက်ဒီဓာလေးတွေပေါ့နော်ဓာလေးဆိုရင်ကလေးဟေးဓာလေးကပ်ပါအောင်ကကြည့်လို့မလာဘူးပေါ့နော်ဓာမျိုးလေးတွေလောက်တာပေါ့နော်အဲ့ဒါဆိုရင်လည်းအဖြူကြီးဆိုတော့အနက်နဲ့အဖြူကြီးနဲ့ကြတော့တိတ်ဆိုမှဖြစ်တာနဲ့ဓာလေးဆိုအနက်လေးဟိုဘယ်လိုပြောမလဲအနက်ရောင်လေးပေါ့နော်အဲ့ဒါလေးကတ်လိုက်တယ်ပေါ့နော်အော် swift မှာဘာရှိလဲဟေးဆိုတော့ swift မှာကားတိုင်းကားတိုင်းကဒီတစ်ဖက်ပဲပါတယ်ရှေ့နောက်မှာဟေးဆိုတော့အဖြူတိုင်းကြီးကဟိုဘက်ပေါ့နော်ရှေ့တကားမှာနှစ်ဖက်ပဲပါနောက်တကားမှာじゃမပါတော့အဲ့လိုမျိုးဟို Suzuki swift မှာအဲ့ဒါလေးရှိတယ်ကျွန်တော်じゃတော့နောက်ကိုတော့နောက်ကိုလည်းကျွန်တော်အဖြူမှုတ်လိုက်တယ်အဲ့လိုမျိုးလေးဖြစ်အောင်ပေါ့နော် audio ဘိုင်းじゃတော့ over တစ်လုံးတက်လိုက်တယ်နည်းနည်းလေးနားထောင်လို့ကောင်းအောင်ပေါ့နော် K
ียาบ่เนาะกียาเยดีกวนนี่ดิเฮ้ยซื้อหิงปลาเล่แท้ล่ะบ่เนาะถ้าว่าเว้ยจนไอเดียจ้ะเนาะจนอเมนนั้นเปลี่ยนท่าเลยบ่เนาะโคก็เบ้เฉิงคีตั้วมล่ะดีญาตั้วมล่ะตั้วจริงตั้วลูกยาได้อสินจนเลิกท่าละปกติปุ๊ยเนี่ยเฮ้ยสู่ว่าတော့ဟိုတန်ရှင်းဆိုရင်တော့ကျွန်တော် daily ရည်စည်းတယ်ရည်စည်းတဲ့အထက်ထဲမှာဆိုကျွန်တော်ဘာပါလဲဆိုငှက်ချီအဲ့တော့ငှက်ချီမြင်ရင်ကျွန်တော်ကတုတ်တယ်ငှက်ချီကဆေးဦးလဲတကယ်စားအဲ့ထက်ထဲမှာကအစိုးဆုံးကခူချီပဲခူချီကြတော့ဟိုဆေးတွေကွက်သွားတယ်ဒီ maintenance ဆန်ပတ်သက်လို့ဆိုရင်လည်းအဲဘယ်လိုပြောမလဲ engine wire ဆိုရင်ကျွန်တော်ကကီလို9000ပြည်တစ်ချိန်လဲတယ်ဟောအဲ့လိုမျိုးလေးလုပ်တယ်ပေါ့နော်နောက်ပလက်လေးစစ်အဲ့မှာတခါတည်းအကုန်လုံးလုပ်ထားတယ်အောက်ပိုင်းဆိုရင်အဲနှစ်လတစ်ကြိမ်လောက်ကိုကျွန်တော်တတ်တတ်စစ်တယ်အခုနေနေရတော့ဟို user တွေကိုပြောချင်တာကတော့ဘယ်ကားပဲဖြစ်ဖြစ်ပေါ့ Suzuki ဆွေရမှာမဟုတ်ဘယ်ကားပဲဖြစ်ဖြစ် maintenance ကိုလုပ်မယ်ဟေ့ဆိုရင်ပေါ့နော်အာကီလိုဥမာပေါ့ကီလို9000ပြည့်တယ်ဟေ့ဆိုရင်9000မှာလဲလိုက်ပေါ့နော်အဲ့လိုမျိုးလေးဖြစ်စေချင်တာဘလတ်မကောင်းရင်ဘလတ်အဲ့လိုမျိုးလေးတွေလဲပါဘောရောအဲ့လိုအကြံဉာဏ်ပေးခြင်းနဲ့နောက်တစ်ခုကကျတော့တချို့ရှိပါတယ်ဟိုရှော့ဘားကပြက်နေအရှော့ဘားလေးမကောင်းသေးဘူးမပြင်းသေးဘူးပေါ့နော်ရှော့ဘားကနောက်တက်နောက်ကလိုက်မဲ့အရာတွေကိုသူတို့ကမသိဘူးပေါ့နော်အားတွေပျက်စီးသွားမယ်အောက်ပိုင်းတွေပျက်စီးလာတယ်အဲ့ဒီချိန်ကျမှပြင်းတယ်ပြင်းတယ် okay ပြင်းပြီးတော့ကုန်ကျစရိတ်ကြတယ်အများလိုက်တာဆိုတော့လူတွေရဲ့အတွေ့အမြင်တန်းရှိတယ်အဲ့တော့ဘာပဲဖြစ်ဖြစ်နည်းနည်းဖြစ်ရင်နည်းနည်းပြင်စေခြင်းတာသက်ဆန်လည်းအများကြီးကုန်တယ်လို့မမြင်ရဘူးပေါ့ဗျာနည်းနည်းဖြစ်ရင်နည်းနည်းပြင်တယ်ဆိုတော့အဲ့စိတ်ကူးလေးတော့ကျွန်တော်ပေးခြင်းတာ idea အားလုံးပါကျွန်တော်ရဲ့စိတ်ကူးပဲကျွန်တော်ကတော့ကားဆိုတာနဲ့ကိုကားကိုကြည့်နေတစ်နေတာမျိုးပဲလို့ချင်တယ်အဲဒါကြောင့်အားလုံးလည်းကျွန်တော်လိုပဲဖြစ်စေချင်တယ်အမြဲတမ်းလေးတစ်လွင်တောက်ပါပါစေလို့လည်းဆုတောင်းပေးပါတယ်